၆သူရဲ့ရေပြားတွေအတွက်အထူးစီမံဖို့ဆက်ထားတဲ့ပစ္စည်းတွေမျိုးကိုဖြန့်ချီတော့မယ့်အကြောင်း BioWire ကသတင်းကောင်းပါပြရစေ BioWire ဝယ်လို့ရတဲ့ဆိုင်တွေထဲမှာ BioWire Dry Skin Gel ကိုဝယ်လို့ရနေပြီနော် BioWire Dry Skin Gel အကြောင်းအသေးစိတ်သိရှိလိုပါက BioWire.com မှာဝင်ရောက်လေ့လာနိုင်ပါတယ်ဒီဗတော့ကရဲ့ဂီတာရုပ်ရှင်ဇာကားကညီမအချိန်ရောလူရောစိတ်ကောအားလုံးကိုဟိုနှစ်ပြီးရောအရင်ပင်ပန်းခံထားရဲမျောလင်းချက်လည်းအရင်ထားထားရဲဇာကားဖြစ်ပါတယ်။တကယ်လည်းတင်ရတော့မယ့်အချိန်မှာလည်းအရင်စိတ်လှုပ်ရှားရဲအရင်ပျော်ရဲဆိုတဲ့အချိန်မှာပြပြီးတော့တပတ်အကြာမှာပဲပေါ့နော်။ပိတ်လိုက်ရဲဆိုတော့ပြနေတော့မှလည်းညီမကိုဇာကားကိုနေတိုင်းပြိသက်တွေကြည့်နေကြရဲအချိန်နဲ့အမျှယုံပြအချိန်ဒီမှာဘယ်သူတွေဝင်ကြည့်နေကြလဲယုံရောပြည့်ရဲ့လားဆိုရဲအဲ့လိုခံစားချက်တွေနဲ့နေရဲအချိန်မှာအပြည့်ဝမခံစားလိုက်ရပဲဆိုတော့အရင်နှမျောရယ်ပေါ့နော်ဒါပေမဲ့တချို့တွေကတွေ့ရပြောကြရယ်မကြည့်လိုက်ရဘူးကြည့်မယ်လို့တုံးမှပိတ်သွားရယ်ဆိုတော့အဲ့ခါကျတော့အခုအားလုံးအချိန်ကြီးပြန်တည်ငြိမ်သွားလို့ရှိရင်လည်းရုပ်ရှင်လေးကိုပြန်ပြီးတော့ပြစီခြင်းနဲ့ပြရင်လည်းပြိသက်တွေကိုအားပေးစီခြင်းနဲ့အခုလည်းအဲ့လိုရုပ်ရှင်ယုံတွေကိုဖြတ်သွားပြီးကြည့်လို့ရှိရင်ယုံကတော့မပြရနိုင်ဘူးဒါပေမဲ့ငါပိုစတာကြီးကရုပ်ရှင်မှာတော့အကြာကြီးရှိနေရတယ်ဆိုတော့ဟာကြီးဖြစ်တယ်ပေါ့နော်ဆိုတော့ကန်ကောင်းကန်ဆိုးဘလို့ပြောပြောရမလဲတော့မသိပါဘူးကိုယ်တိုင်ကျိနဲ့လားဆိုတော့ကိုကတော့ပထမဆုံးဆိုတော့ဘာမှမသိပဲနဲ့အဲဟိုပေါ်တင်ပေးတဲ့အပေါ်မှာရောကိုရတဲ့လောက်လေးစ조사ပြီးလုပ်လိုက်တာဆိုတော့ကောင်းတာလေးလည်းရှိရဲမကောင်းတာလေးလည်းရှိရဲနောက်ပြီးဒီထက်ပိုလို့လို့ရသေးပါလားလို့မြင်မိရလေးလည်းရှိရဲဆိုတော့ပထမဆုံးကအနေနဲ့အတွေ့အကြုံညီမအများကြီးစူးစမ်းဖို့လိုပါသေးရဲအာပရိသတ်တွေကတော့သဘောကျရဲလှရဲအချစ်စရာလေးပါလို့ပြောကြတာချစ်တဲ့မျက်စိနဲ့ကြည့်ပေးကြရတဲ့အတွက်လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဇက်ကားရဲ့ရိုက်ခွင့်ရမယ်ဆိုရင်လည်းညီမအကောင်းဆုံးစူးစမ်းတော့ပါမယ်ရုပ်ရှင်ုံนี่ပြန်ဖွင့်တာမဖွင့်တာဗောနော်ညီမကဟိုကိုရုပ်ရှင်လေးပြန်ပြခြင်းနေသူဆိုတော့ပြန်ဖွင့်ပြီးပြိသက်တွေကြည့်ရရင်ကောင်းမှာပဲလို့ထင်တယ်ဒါပေမဲ့ဒီဘက်ကျမ်းမာရေးရှူတောင်ဘက်ကကြည့်မယ်ဆိုရင်လေအားလုံးအတွက်ဟိုဘောဘယ်လိုပြောမလဲsafe ဖြစ်ဖို့လိုရယ်ဗောနော် NDA ကင်းဖို့လိုရယ်ဆိုရဲခါကျအားလုံးတေးသေးချာချာစိတ်ချပြီးတော့အားလုံးကလည်းငါတို့ရုပ်ရှင်ကြည့်မယ်ဆိုရဲခါရဲရဲတင်းတင်းကြည့်နိုင်မယ့်အခြေအနေမှာဖွင့်ရင်တော့ပိုကောင်းနေဗောနော်ဒါပေမဲ့ဘယ်လိုဖြစ်မလဲအခြေအနေကလည်းမသိသေးတော့လောလောဆယ်တော့အားလုံးကိုကိုကိုဂယူးဆိုင်ပြီးတော့NDA ကင်းအောင်ယောဂါတွေမဖြစ်အောင်ဂယူးဆိုင်ပြီးနေချပါလို့ပြောချင်ပါတယ်အမြဲတမ်းချစ်ပြီးအားပေးကြတဲ့ပရိသတ်တွေကိုကျေးဇူးအများကြီးတင်ပါတယ်အကယ်၍များညီမရဲ့ရုပ်ရှင်လေးကိုပြန်လည်ပြသခွင့်ရခဲ့မယ်ဆိုလို့ရှိရင်လည်းပြန်ပြီးအားပေးကြဖို့ဖိတ်ခေါ်ချင်ပါတယ်ပြီးတော့အပြင်ယောဂါကလုံးဝကင်းကင်းရှင်းရှင်းပျောက်သွားတာမဟုတ်ဘူးဆိုတာကိုလည်းမမေ့ပါနဲ့မတ်စတာဖို့လည်းမမေ့ပါနဲ့